ဖိတ်ကိုလေးချောင်းကနေခီးသွားမယ်ဆိုရင်သက်ဆိုင်ရာရက်ကအုပ်ချုပ်ရေးမှုထောက်ခံစာပါမစီခွင့်ရတော့မယ်ဆိုပါတယ်။နင်းမိုက်တဲ့ဖိတ်ကိုသွားပြန်လုပ်မဲ့ခီးသည်တွေအနေနဲ့လေးချောင်းနဲ့ခီးသွားမယ်ဆိုပါကသက်ဆိုင်ရာရက်ကအုပ်ချုပ်ရေးမှုထောက်ခံစာပါမသာစီနင်းခွင့်ပြုတော့မယ်လို့သိရပါတယ်။ ဖိတ်ကိုသွားမယ်ဆိုရင်လည်းဗမာနေမယ်ဆိုတော့ကိုဖော်ပြထားတဲ့ရက်ကထောက်ခံစာပါရမယ်။ဖိတ်ကနေထွက်မယ်ဆိုရင်လည်းဘဲသွားမယ်ဆိုတဲ့ထောက်ခံစာပါမှာပေါ့။မပိုင်ရင်လက်မှတ်ဝယ်ထားလဲစီးခွင့်မရပါဘူး။ဖိတ်ကိုလာမဲ့သူကတဲခုတ်ခံအတိမိတ်ဆွေနဲ့ဆွေမျိုးတွေစီမှာနေမယ်ဆိုရင်လည်းမိမိအနေထိုင်တဲ့သက်ဆိုင်ရာရက်ကအုပ်ချုပ်ရေးမှုရဲ့ထောက်ခွင့်ပြုထောက်ခံစာပါမှာပါ
ရပ်ကွက်ထောက်ခံချက်အပြင် UID Smart Card မှတ်ပုံတွေလည်းပါဖို့လိုပါတယ်။မေလ10ရက်နေ့ကစပြီးထောက်ခံစာအပြည့်စုံယူဖို့အသိပေးလာတာဖြစ်ပါတယ်။အဲ့ဒီလိုအပ်တဲ့အထောက်အထားတွေကိုလေစိတ်ကိုမဖြစ်မနေယူဆောင်လာရမှာဖြစ်ပြီးအထောက်အထားမပါရှိပါကလည်းရင်ပေါ်တက်ခွင့်ပြုမှာမဟုတ်ဘူးလို့သိရပါတယ်။ဘိမာကအေးဆေးပါပဲ။ဘာလို့ခုလိုတင်းကျပ်လဲတော့သိချမသိပါဘူး။အရင်ကခရီးသွားထောက်ခံစာပဲယူရတာပါ။အခုမှတဆင့်တိုးလာတာပါ။နေမြေမေးချမ်းလို့လုပ်တယ်လို့တော့ထင်ပါတယ်။ပြီးတော့အလုပ်သမားတွေပြီးပါထွက်အလုပ်လုပ်မှာနဲ့ PDF တွေဝင်လာမှာစိုးလို့ထင်ပါတယ်။ခုကကားလမ်းတွေလည်းအကုန်ပိတ်ထားပါလေ။လေကြောင်းလမ်းပဲရှိပါတယ်။စိတ်ဖြစ်တာလည်းလေကြောင်းလမ်းပဲရှိတယ်လို့ဗိတ်ဒေသခံတို့ကပြောပါလေ။လက်ရှိမှာရန်ကုန်ကနေဗိတ်ကိုသွားဖို့အတွက်လမ်းမဆက်သွယ်ရေးကမော်လမြိုင်ကျောင်းအိတ်တားကျိုးတာခါတကြောင်နေမြေမတည်ငြိမ်မှုတွေကြောင့်တကြောင်ကားကနေသွားဖို့အခက်ခဲနေပြီးလေကြောင်းခီးစင်သာရှိတယ်လို့သိရပါတယ်။ဗိတ်ဒေသကိုမကြာခဏသွားရောက်ပြီးတော့ကုန်စည်ကူးသင်းများဝယ်တဲ့ကုန်စည်တို့ကလည်းလက်ရှိအခြေအနေကတော့ကားနဲ့သွားဖို့ကအခက်ခဲနေပြီဖြစ်ကြောင်းလမ်းခီးမှာလည်းအတားဆီးအစ်စ်အစေးတွေများပြားလာကြောင်းတားအပြင်မကြာခဏဆိုပြီးတော့တိုက်ပွဲတချို့လည်းရှိနေတဲ့အတွက်ကြောင့်ကားနဲ့သွားဖို့ကအင်မတန်ခက်ခဲလာတဲ့အခြေအနေမှာရှိနေပြီလက်ရှိအခြေအနေမှာဗိတ်လမ်းကလည်းမကြာခဏဆိုပြီးတော့ပိတ်တဲ့အတွက်ကြောင်းကုန်ကားတွေပိတ်မိမှုတွေရှိနေတယ်လို့သိရပါတယ်ပြီးခဲ့တဲ့ရက်ပိုင်းကလည်းတိုက်ပွဲဖြစ်တဲ့အတွက်ကြောင်းရန်ကုန်ဗိတ်ကော့တောင်သွားတဲ့လမ်းပိုင်းတွေပိတ်ဆို့မှုတွေရှိခဲ့ပါတယ်အလားတူဘိတ်ပုတ်ပြင်ဘိတ်ကော့တောင်ကားလမ်းတွေကလည်းဘိတ်တဝဲမှာဖြစ်နေတဲ့တိုက်ပွဲတွေကြောင့်လမ်းနေပိတ်နေပါတယ်။ဒါကြောင့်ဘိတ်ကနေပုတ်ပြင်ကိုရေချောင်းကနေသွားပါတယ်။ရေချောင်းနဲ့မသွားလို့ပါကလေချောင်းခီးစင်နေတာသွားလာနိုင်လို့လက်မှတ်ဝယ်ယူမှုတွေများပြားနေတယ်လို့သိရပါတယ်။